မင်္ဂလာပါရှင်11ရက်တဲ့ဧပြီလ29ရက်နေ့ညပိုင်းသတင်းစီစဉ်တိုင်းထုတ်လွှင့်မှုစတင်ပါတော့မယ်။ဒီကနေ့သတင်းတွေကတော့ရန်ကုန်မှာနှစ်ပေါင်း50ကျော်အတွင်းနေ့အပူချိန်စံချိန်သစ်တင်းခဲ့ပြီးအခြားပြည်နယ်နဲ့တိုင်းဒေသကြီးတွေမှာဧပြီလရဲ့ပြင်းပြအပူချိန်ဓာတ်3ဒီဂရီမှ6ဒီဂရီစင်တီဂရိတ်အထိနေ့အပူချိန်တွေပုံမှန်မြင့်တက်ခဲ့တယ်ဆိုတဲ့သတင်း။ Jet Billion 40ခန်းရှိမြေယာရောကြီးကိုမြေခွက်တွေထိုးယောင်းပြီးမှပေးမှဖြစ်ပြီးလယ်သမားတွေအနေနဲ့အစင်းမြင့်ထားတဲ့မြေယာမှာနေထိုင်မယ်ဆိုတာကအခြေခံအစာအုပ်ထည့်ဝင်ထားတဲ့ဈေးနဲ့ဝယ်ဖို့ရန်ကုန်တိုင်းဝန်ကြီးချုပ်ပြောကြားတယ်ဆိုတဲ့သတင်း။တောင်ကြီးမြို့ကံကြီးရပ်ကွက်မှာလက်နက်နဲ့မူရဲ့စီးတွေဖမ်းဆီးရမိခဲ့တယ်ဆိုတဲ့သတင်း။ရဝုန်းနဲ့ပိုလမ်မအပီပီဆိုင်ရာပူပေါင်းဆောင်ရွက်ရေးဖိုရမ်နောက်ဆုံးနေ့မှာကိုကျိုးစည်းဝါးကာကွယ်ရေးဝါဒကိုပြစ်ပယ်ဖို့တရုတ်သမ္မတရှီကျင်းပင်တိုက်တွန်းတယ်ဆိုတဲ့သတင်း။ဂျပန်တို့သွားရောက်မဲ့ခီးစဉ်မတိုင်းပေအမေရိကန်နဲ့ဂျပန်နိုင်ငံအကြားကုန်သွယ်ရေးသဘောတူညီချက်ရရှိနိုင်တယ်လို့သမ္မတထရန့်ပြောကြားတယ်ဆိုတဲ့သတင်း။ဝူဇန်ဘက်နိုင်ငံမှာဆိုင်ကလုန်းမုန်တိုင်းဝင်ရောက်တာကြောင့်အနည်းဆုံး2ဦးသေဆုံးပြီးနေရာအနှံ့မှာပျက်စီးဆုံးရှုံးမှုတွေဖြစ်ပေါ်ခဲ့တယ်ဆိုတဲ့သတင်း။ပရီးမီးယားလိမ်မှာကွင်းအတွင်းလမ်းလျှောက်ချိန်ရာဂိုင်တို့အများဆုံးကွင်းလည်လူအဖြစ်ပေါ်ပါမှတ်တမ်းဝင်နေဆိုတဲ့သတင်း။2019 World MMA Awards ဆုအမျိုးအစားနှစ်ခုရဲ့စကားတင်9ဦးစီရင်မှာအော်လာအန်ဆန်ပါဝင်နေပြီးပရိသတ်တွေဆန္ဒမဲနဲ့ရွေးချယ်သွားမယ်ဆိုတဲ့သတင်း။စရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဦးဆောင်ရေးပုံအနေနဲ့ရန်ကုန်မှာနှစ်ပေါင်း50ကျော်အတွင်းနေ့အပူချိန်စံချိန်သစ်တင်ခဲ့ပြီးအခြားပြည်နယ်နဲ့တိုင်းဒေသကြီးတွေမှာဧပြီလရဲ့ပြင်းပြအပူချိန်ထက်3ဒီဂရီမှ6ဒီဂရီစင်တီဂရိတ်အထိနေ့အပူချိန်တွေပုံမှန်မြင့်တက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရန်ကုန်မှာနှစ်ပေါင်း50ကျော်အတွင်းနေ့အပူချိန်စံချိန်သစ်တင်ခဲ့ပြီးအခြားပြည်နယ်နဲ့တိုင်းဒေသကြီးတွေမှာဧပြီလရဲ့ပြင်းပြအပူချိန်ထက်3ဒီဂရီမှ6ဒီဂရီစင်တီဂရိတ်အထိနေ့အပူချိန်တွေပုံမှန်မြင့်တက်ခဲ့တယ်လို့ဝေဒဝါဒနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနမှယနေ့ဧပြီလ29ရက်နေ့ကထုတ်ပြန်တဲ့နေ့အပူချိန်စံချိန်သစ်များမှာရန်ကုန်မှာ42ဒီဂရီစင်တီဂရိတ်မြင့်တက်ခဲ့ပြီးနှစ်ပေါင်း52နှစ်အတွင်းစံချိန်တင်မြင့်တက်ခဲ့တာဖြစ်ပါတယ်။တောင်ကုန်မှာ 43.3 ဒီဂရီစင်တီဂရိတ်၊ကျိုးပင်ကောင်မှာ 43.3 ဒီဂရီစင်တီဂရိတ်၊မော်ဘီမှာ 41.6 ဒီဂရီစင်တီဂရိတ်၊ရေမှာ41.3°C နဲ့လက်ပုတ်တာမှာ 40.5°C အထိမြင့်တက်ခဲ့တယ်လို့မိုးစလထုတ်ပြန်ချက်အရသိရပါတယ်။နေ့အပူချိန်များမှာစကိုင်းတိုင်းအထက်ပိုင်း၊ကချင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဧပြီလရဲ့ပုံမှန်အပူချိန်တို့ထက် 5°C မှာ 6°C အထိနဲ့စကိုင်းတိုင်းအောက်ပိုင်း၊မန္တလေးတိုင်း၊မကွေးတိုင်း၊ပဲခူးတိုင်း၊ရန်ကုန်တိုင်းအေရီတိုင်းတနင်္သာရီတိုင်းရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့မှာဧပြီလရဲ့ပုံမှန်အပူချိန်တို့ထက်3°C မှာ4°C အထိပိုခဲ့ပြီးရခိုင်ပြည်နယ်မှာတော့ဧပြီလရဲ့ပုံမှန်အပူချိန်ခန့်သာရှိခဲ့တာဖြစ်ပါတယ်။ထို့ကြတဲ့နေ့အပူချိန်များမှာညအုံးမြို့၊ချောင်းမြို့၊အောင်လံမြို့၊တောင်တွင်ကြီးမြို့၊တောင်ငူမြို့နဲ့ဗောလက်ခဲမြို့တို့မှာ44°C နဲ့မြင်းမူမြို့၊မိထီလာမြို့၊မြင်းချံမြို့၊ကြောက်စင်မြို့မကွေးမြို့ခံကုန်းမြို့ကျိုးပင်ကောင်းမြို့တောင်ကုန်းလေကြောင်းမိုးလေဝသစခန်းနဲ့ဟင်းသရမြို့တို့မှာ 43°C တို့ဖြစ်တယ်လို့မိုးစလကထုတ်ပြန်ထားပါတယ်ချက်ဘီလီယံ40ခန်းရှိမြေယာရောကြီးကိုမြေခွက်တွေထိုးယောင်းပြီးမှပေးမှဖြစ်ပြီးလယ်သမားတွေအနေနဲ့အစင်းမြင့်တင်ထားတဲ့မြေယာမှာနေထိုင်မယ်ဆိုပါကအခြေခံအစာအုပ်ထည့်ဝင်ထားတဲ့ဈေးနဲ့ဝယ်ဖို့ရခိုင်ဝန်ကြီးချုပ်ပြောကြားတယ်ဆိုတဲ့အကြောင်းကိုတင်ဆက်ပြောမယ်။ချက်ဘီလီယံ40ခန်းရှိတဲ့မြေယာရောကြီးပေးဖို့အတွက်မြေခွက်တွေထိုးယောင်းပြီးမှလယ်သမားတွေကိုကြိုတင်ပေါက်ဈေးနဲ့ရောကြီးပေးမှဖြစ်ပြီးလယ်သမားတွေအနေနဲ့အစင်းမြင့်ထားတဲ့မြေယာအပေါ်နေထိုင်မယ်ဆိုပါကအခြေခံအစာအုပ်ထည့်ဝင်ထားတဲ့ဈေးနဲ့ဝယ်ယူဖို့ရောင်းတိုင်းဝင်ကြီးချုပ်ဦးဖြိုးမင်းသိန်းကပြောကြားလိုက်တာဖြစ်ပါတယ်ဧပြီလ29ရက်နေ့က UMFCCI မှာပြုလုပ်တဲ့ပုဂ္ဂလိကကဏ္ဍဖွံ့ဖြိုးတိုးတက်ရေးကော်မတီ26ကြိမ်မြောက်အစည်းအဝေးပြုလုပ်ခဲ့ရမှာဒုတိယသမ္မတဦးမြင့်စွေ၊စီးပွားရေးနဲ့ကုသရေးဝန်ကြီးဝင်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာတန်မြင့်၊စီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးစိုးဝင်းနိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဦးတောင်ထွန်းတို့တက်ရောက်ခဲ့ပြီးအခမ်းအနားမှာဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကအခုလိုပြောကြားလိုက်တာဖြစ်ပါတယ်ရင်းနဲ့ပတ်သက်တဲ့အခြေအနေနဲ့ပတ်သက်တဲ့ဆက်ဆက်တဲ့ကျွန်တော်ဒီပေးလို့ပါကျွန်တော်တို့ကလေယာဉ်မြေသိသိခံရမှုကိစ္စရပ်တွေနဲ့ပတ်သက်ပြီးကျွန်တော်တို့ရေရောချင်းပေးဖို့ရှိမှာဒီမြေရောချင်းပေးတဲ့ကိစ္စပေါ်မှာမြေလိုချင်တယ်ရောချင်းမလိုချင်ဘူးဆိုတဲ့အတန်လေးလဲကျွန်တော်တို့ကြားတယ်ဒါနဲ့ပတ်သက်ရင်အားလုံးသိမှာပါအခုလွတ်တော်မှာလမ်းခင်းပေးပါမြောင်းတွေပေါက်ပေးပါဒီလမ်းကူတံခါးတွေလုပ်ပေးပါဘော့စ်ကားတွေလုပ်ပေးပါဆိုတဲ့ပတ်စံမြစ်တိုင်းဘီလီယံနဲ့ချီပြီးကျွန်တော်တို့ပြုတ်နေကြပါ
Ari bina na cini nyo na lo, go nyo te jia, aku ga sengo, shana na kipa. Dimo ele mate bene, lego ele ma be siya, yeki ku ya, dan go ha, di zin ma shana. Aku no nyo chono do ga, kipa so ja jiri, nani te bide, yego ma, lero ma, lede na pia yu giro, ake ma, di kipa so ja te ra le zin na pia yau me so ra ro, chono do dan bida ji, so ya ba. Aina no ne, pidu dan na wu yego ma. ကျွန်တော်တို့တစ္ဆာရှိရပါတယ်အဲဒါကိုကျွန်တော်တို့ကဒီမြေတွေကိုကျွန်တော်တို့ရောင်းပါမယ်အသိဉာဏ်နဲ့ဒေသမားတွေကိုအဲ့ဒီအချိန်ကာလကပေါင်းစည်းကိုကျွန်တော်တို့ရောကြည့်ပေးပါဒီမြေပေါ်မှာသူ့နေနေလဲဆိုရင်သူ့ရဲ့ infrastructure ကြီးထည့်ဝင်ထားတဲ့မြေပေါ်မှာသူဝဲပါကျွန်တော်တို့ရောင်းပါအခုကျွန်တော်တို့မြေတွေကိုမကြားသေးမှာထုတ်ပြန်ဖို့အတွက်ကျွန်တော်တို့တိုင်းဒေသကြီးမှာကော်မတီရဲ့ကျွန်တော်တို့ဖွဲ့စည်းထားပါဘာကြောင့်လဲဆိုကျွန်တော်တို့လေသမားတို့ရောင်းမယ် ရောကြီးအတွက်ကျွန်တော်တို့ရေကိုထုတ်ရအောင်ပါရောကြီးပေးရန်အတွက်မြေကိုထုတ်ရအောင်ပါဖြစ်ပြီးလုပ်ငန်းရှင်တွေအနေနဲ့လည်းလုပ်ငန်းဆောင်ရွက်မယ်ဆိုပါကရောင်းပေးချင်ကြောင်းတို့တော့မြေကစားအချင်းကိုခွင့်ပြုမှာမဟုတ်ကြောင်းနဲ့မြေရောင်းချရန်တိုင်းဒေသကြီးအစိုးရအဖွဲ့ကော်မတီကနေမကြာခင်မှာကြော်ညာသွားမယ်လို့လည်းပြောကြားထားတာဖြစ်ပါတယ် ဆက်လက်တင်ဆက်ပေးမှာကတော့တောင်ကြီးမြို့ကံကြီးရက်ကွက်မှာလက်နက်နဲ့မူရဲစီဝါရီဖန်စီယာမိခဲ့တယ်ဆိုတဲ့တဲ့ကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့ကံကြီးရက်ကွက်မှာဧပြီလ26ရက်နေ့ညနေပိုင်းကလူကိုဦးနဲ့အတူမူရဲစီဝါရီလက်နက်တွေကိုဖန်စီယာမိခဲ့ကြောင်းတောင်ကြီးမြို့နယ်ရဲတပ်ဖွဲ့ထံကနေသိရရှိပါရယ်။ ဖြစ်စဉ်မှာတောင်ကြီးမြို့မြို့နယ်ရဲတပ်ဖွဲ့ဦးစီးမှုအမှတ်1စခန်းမှုဒူရဲမှုအောင်နိုင်ဝင်းနေထိန်ခေါဆောင်ရဲစာနီဆိုအမှတ်1နေထိန်ခေါဆောင်အောင်မျိုးထွန်းတို့ဦးဆောင်ပူးပေါင်းအဖွဲ့အင်အား15ဦးနဲ့တောင်ကြီးမြို့ကံကြီးရက်ကွက်နေမြေတုံးတောင်ပတ်လန်အမှတ်223ချောင်းမှာနေထိုင်တဲ့အင်ရှင်ဦးအောင်မျိုးထွန်းခေါမျိုးကြီးနေအင်ကိုရှာဖွေပုံစံဝရမ်းဖြေဝင်းရောက်ရှာဖွေခဲ့ရာလက်
စန်းလီစိုင်းလင်းထွေအစရှိတဲ့လူကုန်းကိုဖမ်းဆီးရမိခဲ့ပြီးနေအိမ်ကိုဆက်လက်ရှာဖွေရာWY စိတ်ကြွစီပြပေါင်း290လေးပြားနေမွေးရေးစေဝါရောင်းချောင်းဝင်ဂျေပေါင်း390ကျပ်အိုက်စ်190ဂရမ်လေတနက်ပေါင်းလေလက်ပေါ်စီဂျေပေါင်း250စီငှက်ကြီးတောင်တာငါးလက်တို့ကိုရှာဖွေပုံစံနဲ့တင်းစီရမိခဲ့တာဖြစ်ပါတယ် ဆလဘေးနိုင်ငံကလည်းနေကိုတင်ဆက်ပြီးမှာဖြစ်ပါတယ်ရဝန်းနဲ့ပိုလန်မှအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဖိုရမ်နောက်ဆုံးနေ့မှာကိုဂျိုစီဝါကာကွယ်ရေးဝါဒကိုပြစ်ပယ်ဖို့တရုတ်သမ္မတရှီကျင်းပင်တိုက်တွန်းနေဆိုတဲ့ကိုတင်ဆက်ပြပါမယ် ဧပြီလ29ရက်နေ့ကတရုတ်နိုင်ငံမှာပြုလုပ်ခဲ့တဲ့ဒုတိယအကြိမ်မြောက်ရဝန်းနဲ့ပိုလန်မှအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဖိုရမ်နောက်ဆုံးနေ့မှာသမ္မတရှီကျင်းပင်ကကိုဂျိုစီဝါကာကွယ်ရေးဝါဒကိုပြစ်ပယ်ဖို့ကမ္ဘာကောင်းဆောင်တွေကိုတိုက်တွန်းခဲ့ပြီးသူရဲ့ကမ္ဘာလုံးဆိုင်ရာအခြေခံအဆောက်အအုံစီမံကိန်းမှာထပ်မံပါဝင်လာဖို့လဲဖိတ်ခေါ်ခဲ့တယ်လို့သိရပါတယ
유럽아, 아프리카, 아시아네, 라틴 아메리카 나이간들과 나이간 강산 39호 메이콘 벼자 개비 두의 예원에 폴라마 시만 게임아 빠웬 라자 폴레 타만 란포에 비게 바래 그바 두디아 시바이 인하 아지송 대역 나이간하 아메리카 나이간의 라방미아소와 피부와 개래 공도의 예습외고 짠짠칸 인사이니아 들로 담라 시하래 바방송 보방상외 이내 그바 롱사야 ကုလူဆက်သွဲမှုကိုဖွင့်လှစ်ကကမ္ဘာအင်အားကြီးနိုင်ငံတွေအဖြစ်ဦးဆောင်ရည်တည်နိုင်ဖို့ကာလကြာမြင့်စွာကြိုးပမ်းနေကြတာပဲဖြစ်ပါတယ်။တမရရှိကကျွန်တော်တို့အနေနဲ့လွတ်လပ်ပွင့်လင်းတဲ့ကမ္ဘာစီးပွားရေးစနစ်ကိုထူထောင်ပြီးကိုကျိုးစီးပွားကာကွယ်ရေးဝါဒကိုပြစ်ပယ်ရမှာဖြစ်တယ်လို့ပေကျင်းမျိုးစုံရှိဂျီနူးဖွဲ့ဂျီလက်ရှုခွင်းတွေနဲ့ပန်နန်ရတဲ့ရန်ချီကန်အနီမှာပြုလုပ
ဆိုတဲ့အကြောင်းကိုတွေ့ရတဲ့အခါမှာအမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့အမေရိကန်သားပထမဆိုတဲ့မူဝါဒကိုတွဲဝိုက်တဲ့အနေနဲ့ဝေဖန်ထုတ်နှံမှုအဖြစ်ရှုံးညင်နိုင်မှာလဲ
ဖြစ်ပါတယ်။တမရရှိခြင်းပင်ဟာအာရှ၊ဥရောပ၊အာဖရိက၊သမုဒ္ဒရာပိုင်းဒေသနဲ့တောင်အမေရိကတိုက်အထိချိတ်ဆက်သွားမယ်ရန်ဝန်နဲ့ပိုလန်မှအစီမံကိန်းကိုနှစ်ထောင်ဆယ်သုံးခုနှစ်မှာစတင်ချပြခဲ့တာဖြစ်ပြီးအဲဒီစီမံကိန်းတစ်ခုလုံးရဲ့တန်ဖိုးကတော့အမေရိကန်ဒေါ်လာ ဂျပန်တို့တော်ရောင်းမဲ့ခီးစင်မတိုင်ပေအမေရိကန်နဲ့ဂျပန်နိုင်ငံအကြားကုန်သွယ်သဘောတူညီချက်ရရှိနိုင်တယ်လို့သမ္မတထရန့်ပြောကြားတယ်ဆိုတဲ့ကိုတင်ဆက်ပြပါမယ်။အမေရိကန်နဲ့ဂျပန်နိုင်ငံတို့ရဲ့ကုန်သွယ်သဘောတူညီချက်အသစ်ကိုအမြန်ဆုံးလက်မှတ်ရေးထိုးနိုင်ွယ်ရှိကြောင်းနဲ့နောက်ဘက်မေလမှာဂျပန်နိုင်ငံကိုတော်ရောင်းမဲ့သူ့ရဲ့ခီးစင်မတိုင်ပေသဘောတူညီမှုရရှိနိုင်တယ်လ
ကောင်တွေရဲ့အတားအဆီးတွေနဲ့ပတ်သက်ပြီးအမြင်ကွဲလွဲမှုတွေကိုလည်းဆွေးနွေးအဖြေရှာနိုင်မယ်လို့ယုံကြည်ကြောင်းလည်းဝါရှင်တန်မြို့ကိုရောက်ရှိနေတဲ့ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေကိုအင်ဖြူရိုရှိဘဲဥပုံရောက်ခမှာလက်ခံတွေ့ဆုံဆင်မှာထရန့်ကပြောဆိုခဲ့ပါတယ်။တမရထရန့်ကအမေရိကန်စာကိုအမြန်ဆုံးအကောင့်ထဲပေါ်နိုင်လိမ့်မယ်လို့ထင်ပါတယ်လို့လည်းပြောကြားခဲ့ပါတယ်။ဒ
ဝါရှင်တန်မှာတွေ့ဆုံခဲ့တယ်လို့ဂျပန်ဘဏ္ဍာရေးဝန်ကြီးတာရိုအာဆိုနဲ့အမေရိကန်ဘဏ္ဍာရေးဝန်ကြီးစတီဗင်မနူချင်တို့ဟာလည်းတိကျစီတွေ့ဆုံခဲ့တယ်လို့သိရပါတယ်။ဝန်ကြီးချုပ်ရှင်ဆိုအာဘေးနဲ့စနေဖြစ်သူအာခီအဲရိုဟာအမေရိကန်သမ္မတဂရိုမေလာနီယာရဲ့မွေးနေ့အထိမ်းအမှတည်တံ့ညစာစာပွဲကိုထရန့်တို့ဇနီးမောင်နှံနဲ့အတူတက်ရောက်ခဲ့တယ်လို့သိရပါတယ်။ မိုဇမ်ဘစ်နိုင်ငံမှာဆိုင်ကလုန်းမုန်တိုင်းဝင်ရောက်တာကြောင့်အနည်းဆုံးတဦးသေဆုံးပြီးနေရာအနှံ့မှာပျက်စီးဆုံးရှုံးမှုတွေဖြစ်ပေါ်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပြပါမယ်။မိုဇမ်ဘစ်နိုင်ငံမှာဆိုင်ကလုန်းမုန်တိုင်းကန်နက်ဝင်ရောက်တိုက်ခတ်တာကြောင့်အနည်းဆုံးလူတဦးသေဆုံးပြီးနေရာအနှံ့မှာပျက်စီးဆုံးရှုံးမှုတွေဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်။ ဒုနေအင်တွေပျက်စီးပြီးသစ်ပင်တွေအမြင့်ကကျွတ်ထွက်ကဒါအားပြတ်တောက်မှုတွေလည်းဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်။အဆိုပါဆိုင်ကလုန်းမုန်တိုင်းကြောင့်မုန်တိုင်းတည်ရေမြင့်တက်မှုတွေဖြစ်ပေါ်ခဲ့ပြီးလေတိုက်နှုန်းဟာတနအီကို 180km/h ကမြေပြိုမှုတွေအကြီးအကျယ်ဖြစ်ပေါ်စေခဲ့တဲ့ဆိုင်ကလုန်းမုန်တိုင်းအီတိုင်းဝင်ရောက်ပြီးသတင်းပတ်6ပတ်အကြာမှာမိုဇမ်ဘစ်နိုင်ငံကိုနောက်ထပ်မုန်တိုင်းတစ်ခုဝင်ရောက်ခဲ့တာဖြစ်ပါတယ်။ကမ္ဘာစာနယ်ရိက္ခာအစီအစဉ် WFP ကတော့အဲ့ဒီဆိုင်ကလုန်းမုန်တိုင်းကြောင့်လာမယ့်ဆယ်ရက်အတွင်း600mm အထိမိုးရွာသွန်းနိုင်တယ်လို့သတိပေးထားပါတယ်။စိတ်ကမ်းမျိုးဖြစ်တဲ့ပန်ပါမျိုးမှာတော့သစ်ပင်ပြီးကျမှုကြောင့်အမျိုးသမီးတဦးသေဆုံးခဲ့ရပြီးနောက်ထပ်တဦးထဏ်ရရခဲ့တယ်လို့ပြည်내ရေးပေါ်အခြေအနေ စီမံခန့်ခွဲရေးကော်မတီကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ဤဘိုကျုံမော်ကမြို့ကြီးတမျိုးမှာတော့အင်ဂျီ90ရာခိုင်နှုန်းလောက်ပျက်စီးခဲ့ပြီးလူ1000ကားတောင်လောက်ဟာလူပြည့်တိတ်ကျက်ညံ့နေတဲ့ယာယီခုံလုံးရေးစခန်းတွေမှာနေထိုင်ရတာရပ်ပြင်တဲတွေအစားအသောက်နဲ့တောက်တုံးရေတွေအရေးတကြီးလိုအပ်နေတယ်လို့သိရပါတယ်။ ဆလဘီနိုင်ငံကစားတဲ့နေ့ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပရီးမီးယားလီဂ်မှာကွင်းအတွင်းလမ်းလျှောက်ချိန်ရာခိုင်နှုန်းအများဆုံးကွင်းလယ်လူအဖြစ်ပေါ်ပါမှတ်တမ်းဝင်နေဆိုတဲ့သတင်းကိုတင်ဆက်ပြပါမယ်။ Manchester United အသင်းကွင်းလယ်လူပေါ်ပါကပရီးမီးယားလီဂ်မှာကွင်းအတွင်းလမ်းလျှောက်ချိန်ရာခိုင်နှုန်းအများဆုံးကွင်းလယ်လူအဖြစ်မှတ်တမ်းဝင်ခဲ့တယ်လို့သိရပါတယ်။
လက်ရှိအချိန်မှာကစားပုံကောင်းမွန်ခြင်းမရှိလို့မန်ချက်စတာယူနိုက်တက်အသင်းပရိသတ်တွေနဲ့ဖော်လုံးတုံးသက်သူတွေကဝေဖန်နေကြပါတယ်။ပေါ်ပါကိုရိုင်းကလည်းလက်ရှိရာသီကုန်စုံရင်မန်ချက်စတာယူနိုက်တက်အသင်းကနေထွက်ခွာခြင်းနေတယ်လို့အသင်းဖော်တွေကိုဖွင့်ဟခဲ့ပူပါတယ်။ပေါ်ပါကဒစ္စတန့်ကာဗာ390ကီလိုမီတာရှိခဲ့ပြီးကိုယ်ရင်တွင်လမ်းလျှောက်ချိန်ဟာ62ရာခိုင်နှုန်းအထိရှိခဲ့တာလည်းဖြစ
အမျိုးသားနှစ်ခုရဲ့စကားရင်း၅ဦးစီမှာအောင်လာအန်ဆန်ပါဝင်နေပြီးပြည်သက်တွေဆန္ဒမဲနဲ့ရွေးချယ်သွားမယ်ဆိုတဲ့ရင်ကိုတင်ဆက်ပြပါမယ်။မြန်မာကုန်ဆောင်အောင်လာအန်ဆန်ကနှစ်ထောင်စကူဝါအမ်အမ်အဝတ်စုအမျိုးသားနှစ်ခုရဲ့စကားရင်း၅ဦးစီမှာပါဝင်နေပြီးအွန်လိုင်းကနေပြည်သက်တွေဆန္ဒမဲကောက်ခံကဆူယာရှိသူကိုရွေးချယ်သွားမယ်လို့တရားပါတယ်။ အလားစံကတနင်္လာအကောင်းဆုံးကသားသမားစုချာလက်မတ်လူးဝစ်ဖိုက်တာအော့သဒီယာတရိတ်တာနိုင်ငံကအကောင်းဆုံးအားကစားသမားစုအင်တာနက်ရှင်နယ်ဖိုက်တာအော့သဒီယာစတဲ့စုနှစ်ခုမှာစကားတင်9ဦးစီးနဲ့ဝင်နေရပါဖြစ်ပါတယ်။တနင်္လာအကောင်းဆုံးအားကစားသမားစုရဲ့စကားတင်စီးမှာအောင်လန်းအန်ဆန်နဲ့အတူ USC နာမည်ကျော်ခါဘေးပါနီယာကော်မီယာနဲ့မူဆာစီတို့ပါဝင်နေလို့သိရပါတယ်။တနင်္လာနိုင်ငံကအကောင်းဆုံးအားကစားသမားစုရဲ့စကားတင်စီးမှာလည်းအောင်လန်းအန်ဆန်ဟာခါဘေးမူဆာစီ Usmane, Adi Sanyaru ne du pa wini abe phit par de. Wo MMA West su go do Fighter Only magazine ga 2010 khu ne ma sa tin chi myin ga bi. MMA a ga za lo ga ma o sa chi ma de su le phit par de. Lemay yot dan nya wa re ne go tin set pe ga ba. Chi shu pe ga ja a twae cheese de ma re shin. Mingla nya chan le phit ja ba si shin.